IKEA furniture solution အခုဒီဗီဒီယိုကိုကြည့်နေတဲ့လူငယ်သိပါလိမ့်မယ်ဒီနေ့တော့ IKEA furniture ရဲ့ founder လေးဖြစ်တဲ့ပိုင်ရှင်လေးဖြစ်တဲ့ Amber ကံဖရအကြောင်းကိုကျွန်တော်ပြောချင်ပါတယ် Amber ရဲ့ဘဝတွေကနေပြီးတော့အခုဒီဗီဒီယိုကိုကြည့်နေတဲ့လူငယ်ဟာစိတ်သက်ခွန်အားတွေရရှိစေမှာဖြစ်တယ်လို့ business idea စီးပွားရေး idea အသစ်တွေရနိုင်တဲ့အတွက်ဒီဗီဒီယိုကိုအဆုံးထိအောင်ကြည့်ပေးပါAmber ကိုဆွီဒင်နိုင်ငံရဲ့ဂျေးလက်ဒေသတစ်ခုမှာမွေးဖွားခဲ့ပါတယ်။သူဟာစင်းစင်းရဲရဲနဲ့ပဲကြီးပြင်းခဲ့ရတယ်လို့ဒလက်ဆီယာလို့ခေါ်တဲ့စာဖတ်ဖို့ခဲရင်တဲ့ယောဂါလည်းရှိနေခဲ့ပါတယ်။ကျောင်းမှာသူဟာအခက်အခဲအကြီးကျယ်ရှိပါတယ်။သူကိုယ်တိုင်သူ့ဘဝမှာဘာမှလုပ်နိုင်မှာမဟုတ်ဘူးလို့သူ့အဖေကတောင်ပြောခဲ့ပါတယ်။သူဟာစာမဖတ်နိုင်ပေမဲ့အောင်မြင်ဖို့အတွက်စိတ်ကူးကတော့မရက်တန့်သွားခဲ့ပါဘူး။အလုပ်စ조사တဲ့သူတွေဟာအောင်မြင်ရမယ်ဆိုတဲ့အကြောင်းကိုသူဟာတက်တည်ပြချင်နေပါတယ်။9နှစ်သားအရွယ်ရောက်တဲ့အခါမှာတော့သူဟာစီးပွားရေးစပြီးတော့လုပ်ပါတယ်။မိချစ်ကလေးတွေဝယ်တယ်။ဝယ်ပြီးတော့သူဟာပြန်ရောင်းပါတယ်။10နှစ်သားအရွယ်ရောက်တဲ့အခါမှာတော့သူဟာ7တစ်စီးနဲ့ခရစ်စမတ်ပစ္စည်းလေးတွေလိုက်ရောင်းပါတယ်။ခဲတံဘောပင်စတဲ့ပစ္စည်းလေးတွေလည်းလိုက်ရောင်းပါတယ်။သူဟာပြောရမယ်ဆိုလို့ရှိရင်စာဖတ်နိုင်မှုခဲရင်နဲ့ယောဂရှိပြီမဲ့ကျောင်းတော်ကောင်းကောင်းတက်နိုင်ခဲ့ပါတယ်။သူအသက်18နှစ်ရွယ်ရောက်တဲ့ခါမှာတော့သူ့ရဲ့အဖေကသူ့ကိုငွေကြေးနည်းနည်းပေးလိုက်ပါတယ်။ဒီချိန်မှာသူဟာအထက်တန်းကျောင်းကနေထွက်ပြီးတော့ကိုပိုင်စီးပွားရေးစပြီးတော့လုပ်ပါတယ်။ IKEA ဆိုတဲ့နာမည်နဲ့စီးပွားရေးစလုပ်ခဲ့တာပါ။အစပိုင်းမှာသူဟာတန်ဖိုးနေတဲ့နာရီလေးတွေဘောပင်လေးတွေပတ်စံအိတ်ကလေးတွေကိုနွားနို့ပို့တဲ့ကားနဲ့လိုက်ပြီးတော့ရောင်းပါတယ်1950ကစပြီးတော့သူဟာအိမ်တော်ပရိဘောဂပစ္စည်းလေးတွေပါစရောင်းလာပါတယ်ဒေတာကန်လက်သမားဆရာတွေစီကနေပြီးတော့မှအိမ်တော်ပရိဘောဂပစ္စည်းလေးတွေဝယ်ပြီးတော့မှဈေးနဲနဲ့သူဟာလိုက်ပြီးတော့ရောင်းပါတယ်သူ့ရဲ့ပရိဘောဂပစ္စည်းတွေကိုလူကြိုက်များလာတဲ့အခါမှာတော့သူဟာပရိဘောဂပစ္စည်းတွေပဲရောင်းမှာတော့တယ်တခြားပစ္စည်းတွေမရောင်းတော့ပါဘူးလှမ်းပပြီးတော့အရေးသွေးကောင်းတဲ့ပရိဘောဂပစ္စည်းတွေကိုသူဟာဈေးနဲနဲ့ရောင်းချခြင်းပါတယ်အဲ့ဒီစန္ဒကပဲသူ့ရဲ့ mission ဖြစ်လာပါတော့တယ်သူဟာဈေးနဲနဲ့အရေးသွေးကောင်းပြီးတော့လှပတဲ့ပရိဘောဂပစ္စည်းလေးတွေကိုသူဟာလိုက်ပြီးတော့ရောင်းပါတယ်ဒီတော့သူ့ရဲ့ပြိုင်ဘက်တွေကလည်းသူ့ကိုမချေမနှက်ဖြစ်လာကြပါတယ်ဒေါသဖြစ်လာပါတယ်ဒီတော့သူဟာပြိုင်ဘက်တွေကိုကြော်လွှားနိုင်မှုဘာစဉ်းစားမိလဲဆိုတော့တက်ဆင်ပြီးသားပရိဘောဂပစ္စည်းတွေကိုမရောင်းတော့ဘဲနဲ့ကိုယ်တိုင်တက်ဆင်လို့ရမယ် do it yourself လို့ခေါ်တယ် DIY လုပ်လို့ရမယ်ပရိဘောဂပစ္စည်းတွေနဲ့စပြီးတော့မိတ်ဆက်လိုက်ပါတော့တယ်သိမ်းရတာလွယ်တယ်တည်ရတာလည်းလွယ်တယ်ဈေးနှုန်းလည်းတက်တာတယ်အိမ်ကိုရောက်တဲ့အခါမှာကိုယ်တိုင်ဆင်လို့ရတယ်အဲ့တော့ DIY ပရိဘောဂပစ္စည်းတွေဟာလူကြိုက်များတဲ့ပစ္စည်းလေးတွေဖြစ်လာပါတော့တယ်တမယိုးကြပရိဘောဂပစ္စည်းပုံစံမဟုတ်ဘဲနဲ့ကိုယ်တိုင်အိမ်မှာဆင်လို့ရတယ်စိုင်နေဆိုလို့ရှိရင်လေဒီပရိဘောဂပစ္စည်းတွေကိုအများကြီးတိုးလောင်ထားလို့ရတယ်တည်ယူတဲ့အခါမှာလည်းတစားစီဖြုတ်ပြီးတော့တည်ယူလို့ရတာဖြစ်တဲ့အတွက်တည်ယူစရိတ်ကလည်းအရန်တက်တာတယ်ဒီချိန်မှာပဲသူ့ရဲ့ idea ဟာအောင်မြင်သွားပြီးတော့မှကဘာပေါ်မှာရှိတဲ့နေရာတော်တော်များများကိုသူဟာဖြန့်ကျက်ပါတော့တယ်အခုဆိုလို့ရှိရင်52နိုင်ငံမှာစိုင်ခွဲပေါင်း400တီဖြစ်သွားပြီးတော့မှအင်ဗာဟာလည်းအချမ်းသာဆုံးပုဂ္ဂိုလ်ဖြစ်လာပါတော့တယ်ဒီအကြောင်းအရာတွေကနေပြီးတော့အခုဒီဗီဒီယိုကိုကြည့်နေတဲ့လူငယ်ကိုကျွန်တော်ကဘာပြောချင်တာလဲဆိုတော့ကဘာပေါ်မှာအောင်မြင်နေတဲ့သူတွေချမ်းသာနေတဲ့သူတွေကသူတို့မှာရှိတဲ့စွမ်းရည်တွေကိုသူတို့သိတယ်ပြီးတော့သူတို့သွားခြင်းတဲ့နေရာကိုလည်းသူတို့သိတယ်သူတို့ရောက်ခြင်းတဲ့နေရာကိုလည်းသူတို့ရောက်အောင်သွားတယ်သူတို့မှာ mission ရှိတယ်ဒီတော့အခုဒီဗီဒီယိုကြည့်နေတဲ့လူငယ်ရဲ့ mission ကရောပါလဲ comment မှာရေးပေးခဲ့ပါဒီဗီဒီယိုကိုဆုံးထအောင်ကြည့်ပေးတဲ့အတွက်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ကတော့ကိုကျန်လေးအောင်ပါ